ငယ်ချင်း Saver ဘောရှိရဒီတစ်ခါလောက်တာ Golden Ball ဆိုတော့ Teams ကရွှေအောင်ဆိုတော့လေဒီတစ်ခါ Saver Ball ဆိုတော့ Teams ကငွေအောင်ဖြစ်မယ်ထင်တယ်အေးဘောတိတာနေဟာတဲ့လေ category ထဲမှာဆိုရင် face ပါတယ် runway ရယ် voguing ရယ်အဲ့ဒါက main price ပြီးတော့ meta price ဆိုရင် bad trust နဲ့ realness တဲ့ main price က9သိန်းအောင်ပေးမှာတဆူမိုက်တယ်ဒါနဲ့နေမနေ့ကဝမ်းမအနိုင်ရသွားရမလားမဟုတ်တာနင်မနစ်ကအရန်လာပဲအဲ့တော့တော်လာနော်အဲ့တော့စုချာ10သိန်းအောင်နော်အေးနော်အခုလည်း10သိန်းဆိုတိတ်ကောင်း9သိန်းတော့9သိန်း3ခုတော့ရပြီလိုက်ပဲလေ10သိန်းရအောင်နင်လည်းနေကြိုင်ပါလားတိတယ်အာရင်မောနင်တော့ကြိုင်ပါလားတော့ရအောင်လီလီရောနင်းပြိုင်မှာငါတော့ပြိုင်မှာအမတင်းဆိုတင်းကငွေအောင်ဆိုတော့ငါလည်းနည်းလေး outfit ကိုလည်းသွားချုပ်အောင်လီလီကိုပြိုင်ခိုင်းရမယ်ဟုတ်တယ်ဟုတ်တယ်ဟုတ်စားဘူရန်ဘောမတိုင်ငင်တခုလောက်တဲ့ဟာရှိရလေဘာလဲမေ့ပါအဲ့ဒါအော် round house မှာပဲဒီတစ်ပတ်လောက်တာမလားဟုတ်တယ်အဲ့မှာ borrow တခုရှိသေးတယ်ဟောအဲ့တုန်းကကွာဟို working လဲပြန်ရတယ် voguing လဲရှိတယ် jazz လဲပါတယ်နော် jazz လဲပါမယ်တင်တယ်ပါရဲ့နော် all style လိုမျိုးပဲအဲ့တော့အဲ့တုန်းကကြတော့ဘလိုမျိုးပေါ့စက်တယ်မိတ်ဆက်တဲ့အစပြိုးရဲ့ပုံစံပေါ့ဟဲ့ bad outfit ကကြတော့ကိုပေါ်ပြီးရသွားနော်ဟုတ်တယ်ကိုပေါ်ပြီးရတာကိုပေါ်ပြီးအကမှာကြတော့ဟိုဟာကိုဒီဆိုရတာအဲ့ဆိုကိုပေါ်ပြီးနှစ်ချိန်လုံးသူကြီးပဲ best outfit ရအော်အေးကိုရဘောမှာလည်း best outfit ရ fashion queen ဘောမှာငါပဲမဟုတ်လေငါ made in ကြီးရတယ် face category မှာသူ first runner အရာလေအမိုက်စာမမြင်မှာသူ outfit ကြီးတော့လုံးဝလုံးဝအပြည့် post ရလည်းအမိုက်စာတော့ရှုပ်နေရဟဲ့အဲ့တော့မမိသေးတာငါလူမားလူတယောက်ရှိရယ်စပရီကအရှူနဲ့ဟဲ့ငါကြည့်တဲ့အချိန်မှာလေပြီးတော့မှဟုတ်တယ်စပရီတူလုံးဝတော့ပြောင်းသွားတော့လုံးဝငယ်ကျွန်တော်ပြောကောင်းပါလေတေလာ sweet ဟုတ်တယ်တကယ်ငါသူ့ရဲ့ဟို outfit ဝင်ပြိုင်တဲ့အချိန်မှာလေအဲ့ခေါင်းဝင်နဲ့လှဲ့တယ်ဒီလိုမျိုးကမာလို့တက်တက်ပြီးအောင်လည်းဇက်ချက်သေးတယ်သူ့စပရီတူတမင်ဟဲ့အဲ့ဆိုဒီအခုလုံးမဲ့ saver ပေါ့ဘာမှလုံးမဝင်ကြီးများရုံပါပဲလားမဟုတ်ဘူးဝင်ကြီးများမဟုတ်ဘူးဒီတစ်ခါကကြာတော့ပြင်းပြင်းချင်းမှုထားမှာလုံမှာအချိန်ရကြတော့9ခွဲကနေပြီးတော့10ခွဲပြီးတော့ရက်ကကြတော့တောက်ကြနေ29ရက်နေ့ဟုတ်ကဲ့တကယ်ချင်းတို့တိုင်ပါမလားတိုင်ပါလားအော်တကယ်ဆက်ပြီးတော့ရှာမယ်အောက်ဖစ်တွေအောက်ဖစ်တွေလုံးပန်းတော့လုံးဝ bling bling အေးနေရမှာလုံးဝဟုတ်တယ်ငါလို့ပေါ့ငါနာမည်လို့